မင်္ဂလာပါခင်ဗျာ Washington DC မြို့တော် View American တန်ကနေ2015ခုနှစ်ဇွန်လ18ရက်ဗူဒူးနေ့ညနေခင်း TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9:00ကနေ9:00ခွဲထိဓာတ်ရိုက်ထုတ်လွှင့်နေပါပြီဒီကနေ့လွှတ်တော်ကြားနာပွဲတစ်ခုအကျဉ် IS ကွေးကြွားတွေကိုတိုက်နေတဲ့သမ္မတ Obama ရဲ့မဟာဗျူဟာအပေါ်အဓိကမိမြဲပြောဆိုကြပွဲရှိပါတယ်ဟောင်ကောင်ရဲ့အငင်းပွားပွဲရွေးကောက်ပွဲပြင်ပြောင်းလဲဆိုင်ရာဥပဒေမူကြမ်းကိုလွှတ်တော်အမတ်တွေဆွေးနွေးကြတော့မှာပါမြန်မာနိုင်ငံမှာနှစ်ကုန်ပိုင်းရွေးကောက်ပွဲတွေကျင်းပဖို့ရှိနေချိန်သတင်းမီဒီယာသမားတွေကိုဖိနှိပ်ကြပို့တိုးလာနေတယ်လို့နိုင်ငံတကာလူ့ခွင့်ရေးအဖွဲ့ Amnesty International ကပြောလိုက်ပါတယ်။ပို့မှာဆိုနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။အရှေ့လယ်ပိုင်းဒေသအခြေအနေနဲ့ပတ်သက်ပြီး American ကာကွယ်ရေးဝန်ကြီးနဲ့ပူးတွဲစစ်ဦးစီးချုပ်များအဖွဲ့အကြီးတွေကဒီကနေ့လွှတ်တော်အမတ်တွေကိုရှင်းလင်းပြောဆိုဖို့ရှိပါတယ်။အဲ့ဒီမှာ Islam စစ်သွေးကြွ IS အဖွဲ့ကိုတိုက်ခိုက်နေတဲ့သမရဘရဂိုဘာမာရဲ့မဟာဗျူဟာအပေါ်အဓိကအာရုံစိုက်မေးမြန်းပြောဆိုကြဖို့ရှိပါတယ်။ကော်ဝေးဝန်ကြီး S. Carter နဲ့ပူးတွဲစစ်ဦးစီးချုပ်များအဖွဲ့ဥက္ကဋ္ဌဗိုလ်ချုပ်ကြီး Martin Dempsey တို့ဟာ American အောက်လွှတ်တော်လက်နက်ကန်တပ်ဖွဲ့များဆိုင်ရာကော်မတီမှာရှင်းလင်းပြောဆိုကြမှာပါ။ Iraq တပ်ဖွဲ့တွေကိုအကြံပေးဖို့နဲ့အထောက်အကူပြုဖို့နောက်ထပ် American တပ်ဖွဲ့တွေထပ်လွှတ်မယ်လို့ Mr. Obama ကကြေညာပြီးသတင်းပတ်အကြံမှာအခုလွှတ်တော်ကြနာပွဲကိုလှုပ်တာဖြစ်ပါတယ်။ Iraq နိုင်ငံ Anbar ပြည်နယ် Ramadi မြို့တော်နဲ့တခြားဒေသတွေကို IS တွေလက်ထက်ကနေပြန်ရဖို့တိုက်နေတဲ့ Iraq တပ်ဖွဲ့တွေကိုဂုဏ်ကြီးထောက်ပံ့ရေးတစ်စီတစ်ပိုင်းအနေနဲ့American တပ်ဖွဲ့ဝင်450ဟာအန်ဘာပြည်နယ်မှာအခြေစိုက်မှာပါ။မြေပြင်တိုက်ပွဲဝင်ဖို့ American တပ်ဖွဲ့တွေဆီလူရေးတောင်းဆိုတာတွေကိုတော့သမရဥပမာကအခုချိန်ထိလက်မခံသေးပါဘူး။အဲဒီအစား Iran နဲ့ Syria က IS အဖွဲ့ရဲ့ပြစ်မှတ်တွေကိုလွန်ခဲ့တဲ့10လအတွင်းလေကြောင်းတိုက်ခိုက်မှုပေါင်း4500ကျော်လုပ်ထားပါဗျ။ American ပြည်ထောင်စုအစိုးရရဲ့ဝန်ထမ်းရေးဌာနကို Cyber တိုက်ခိုက်မှုမခံရအောင်ကြိုတင်မကာကွယ်ခဲ့တဲ့အတွက်အစိုးရတာဝန်ရှိသူတွေကို American လွှတ်တော်အမတ်တွေကအင်္ဂါနေ့မှာအပြင်းထန်ဝေဖန်ပြစ်တင်ကြပါဗျ။အဲ့ဒီ cyber တိုက်ခိုက်မှုကြောင့်လက်ရှိနဲ့အရင်ကအစိုးရဝန်ထမ်း 4.2 တန်းထက်မနည်းရဲ့ကိုယ်ရေးအချက်လက်တွေခိုးယူခံခဲ့ရပွဲရှိတယ်လို့ပြောထားတာပါ။ဝန်ထမ်းရေးရာစီမံခန့်ခွဲရေးဌာန OPM ရဲ့သတင်းအချက်လက်လုံခြုံရေးလှုပ်ဆောင်မှုအခြေအနေဟာတိတ်ကိုပေါ်လျော်လွန်းတာကြောင့် cyber တိုက်ခိုက်ခံရတာဟာအံ့ဩစရာမဟုတ်ဘူးလို့ American အောက်လွှတ်တော်ကြီးကြပ်ရေးနဲ့အစိုးရပြုပြင်ပြောင်းလဲရေးဆိုင်ရာကော်မတီဥက္ကဋ္ဌ Jason Shevitz ကပြောပါတယ်။ဌာနအနေနဲ့ cyber လုံခြုံရေးကိုအဆင့်မြင့်တင်ဖို့အပြင်းထန်လှုပ်ဆောင်နေပါတယ်လို့ OPM ရဲ့ညွှန်ကြားရေးမှူး Catherine Archuleta ကပြောပါတယ်။ American စစ်ဖက်ထောက်လှမ်းရေးနဲ့တခြားဝန်ထမ်းတွေရဲ့နောက်ခံသမိုင်းကြောင်းအသေးစိတ်အချက်အလက်တွေကို cyber ကနေ twin pop တိုက်ခိုက်ခံရမှု2ကြိမ်ဖြစ်ခဲ့တယ်ဆိုတာတာဝန်ရှိသူတွေကပြီးခဲ့တဲ့သတင်းပတ်တွင်ကြေညာခဲ့တာပါ။ဒုတိယကြိမ်တိုက်ခိုက်ခံရမှုမှာလူပေါင်း14သန်းလောက်အထိရဲ့သတင်းအချက်အလက်တွေခိုးယူခံခဲ့ရဖို့ရှိတယ်လို့တာဝန်ရှိသူတွေကပြောပါတယ်။တောင်ကိုရီးယားမှာအရှေ့လေပိုင်းတက်ရှုလမ်းကြောင်းဆိုင်ရာမာစကူးဆက်မြန်ယောဂါကြောင့်နောက်ထပ်လူတဦးထပ်ပြီးသေဆုံးတဲ့အတွက်သေဆုံးသူစုစုပေါင်း20ရှိသွားပါပြီ။အခုသေဆုံးသွားတဲ့အသက်54နှစ်အရွယ်အမျိုးသမီးဟာဒီကနေ့မနေ့ပိုင်းကသေဆုံးသွားတာဖြစ်တဲ့အတွက်ကြောင့်ကျန်းမာရေးနဲ့လူမှုဖူလုံရေးဝန်ကြီးဌာနမာစယောဂါဆိုင်ရာလုပ်ငန်းအဖွဲ့ရဲ့ညွှန်ကြားရေးမှူးကွမ်ဂျွန်းဝုကပြောပါရယ်။သေဆုံးသူအယောက်20ဆေးရုံကဆင်းခွင့်ပြုလိုက်သူ19ယောက်နဲ့လူနာ123ယောက်ကိုကုသပေးခဲ့ပြီးဖြစ်ကြောင်းစုစုပေါင်းအနေနဲ့ဆိုရင်လူနာတွေတဲကအများစုဖြစ်တဲ့106ဦးရဲ့အခြေအနေဟာလက်ရှိမှာတည်ငြိမ်လာနေကြောင်းခွန်ကပြောပါတယ်။ဒီတော့တွင်မှာပဲတောင်ကိုရီးယားမှာမားယောဂါဖြစ်ပွားနေတာဟာကူးစက်တက်တဲ့ယောဂါပိုးတွေကိုရင်ဆိုင်တာမှာနိုင်ငံတကာအနေနဲ့ပို့ပြီးတော့အစဉ်အသင့်ဖြစ်ဖို့လိုအပ်တယ်ဆိုတာကိုပြနေတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကဒီကနေ့မှပဲပြောလိုက်ပါတယ်။ဒါပေမဲ့ယောဂါပိုးကိုထိန်းချုပ်ဖို့တောင်ကိုရီးယားကအလှည့်မြန်လှုပ်ဆောင်တာကြောင့်မားယောဂါဖြစ်ပွားမှုဟာအများပြည်သူကျန်းမာရေးဆိုင်ရာနိုင်ငံတကာရေးပေါ်အခြေအနေအဆင့်ရောက်နေပြီလို့မသတ်မှတ်သေးတဲ့အကြောင်း WHO ကပြောပါတယ်။ယောဂါပိုးကူးစက်ခံရပြီဆိုရင်သေဆုံးမှု35ရာခိုင်နှုန်းပတ်ဝန်းကျင်လောက်ရှိတဲ့မားယောဂါအတွက်ကုထုံးဒါမှမဟုတ်ကာကွယ်ဆေးမရှိသေးပါဘူးခင်ဗျာ။ဟောင်ကောင်မှာရွေးကောက်ပွဲပြုပြင်ပြောင်းလဲရေးဆိုင်ရာငင်းပွားပွဲဥပဒေမူကြမ်းတရက်ကိုလွှတ်တော်အမတ်တွေစပြီးဆွေးနွေးကြပါတော့မယ်။အဲ့ဒီဥပဒေမူကြမ်းကိုတရုတ်ကလက်ခံထားပြီးဟောင်ကောင်ဒီမိုကရေစီရေးလှုပ်ရှားသူတွေကတော့လက်မခံကြပါဘူး။နှစ်ဖက်စလုံးကဆန္ဒပြသူရာပေါင်းများစွာဟာဟောင်ကောင်လွှတ်တော်အစအဦးပြင်ပမှာဒီကနေ့စုဝေးကြပါတယ်။အစိုးရကိုထောက်ခံသူတွေကတရုတ်အလံတွေကိုဝေယမ်းကြပြီးအတိုက်ခံလှုပ်ရှားသူတွေကတော့အတုအယောင်ဒီမိုကရေစီဖြစ်လာမယ်လို့သူတို့ဆိုတဲ့အခုဥပဒေမူကြမ်းကိုကန့်ကွက်ပြောဆိုကြပါတယ်။ဥပဒေမူကြမ်းကိုဒီသတင်းပတ်ကောင်မှာလွှတ်တော်ကိုယ်စားလှယ်တွေမဲခွဲဆုံးဖြတ်မယ်လို့ခန့်မှန်းထားပါတယ်။ဒါပေမဲ့အတီးဖြစ်ဖို့အတွက်လိုအပ်တဲ့အများစုထောက်ခံမဲ၃ပုံ၂ပုံရမလားဆိုတာကတော့မရှင်းသေးပါဘူး။ဒီဥပဒေမူကြမ်းရဟောင်ကောင်ရဲ့ထိပ်တန်းကောင်းဆောင်ကိုဒေသခံတွေပထမဆုံးအကြိမ်မဲပေးရွေးချယ်ခွင့်ရမှာပါ။ဒါပေမဲ့ရွေးကောက်ပွဲဝင်မဲ့သူတွေကိုတရုတ်အစိုးရလူလားသူတွေကြီးစိုးထားတဲ့ကော်မတီတစ်ခုကအတီးပြုပေးရမှာဖြစ်ပါတယ်။ဥပဒေမူကြမ်းကိုအတီးမပြုနိုင်ဘူးဆိုရင်တော့ဟောင်ကောင်အုပ်ချုပ်ရေးမှုကိုအခုလက်ရှိပုံစံအတိုင်းအဖွဲ့ဝင်1200ပါရွေးကောက်ပွဲကော်မတီကဆက်ပြီးရွေးချယ်မှာဖြစ်ပါတယ်။
မြန်မာနဲ့ဘင်္ဂလားဒေ့ရှ်နယ်ခြားဒေသမှာနိုင်ငံလူမျိုးရေးတပ်ဖွဲ့ဝင်တွေကြားဒီကနေ့အစောပိုင်းကပြစ်ခတ်မှုဖြစ်ပွားခဲ့တာမှာဘင်္ဂလားဒေ့ရှ်နယ်ခြားဆောင်တပ်ဖွဲ့ဝင်တဦးဒဏ်ရာရပြီးနောက်တဦးကိုတော့မြန်မာအာဏာပိုင်တွေကဖမ်းထားပါတယ်။ရခိုင်ပြည်နယ်မောင်တော်မြို့နယ်ရေရင်းကျွန်းချောင်းဝကင်းစခန်းကိုတာဝန်ယူနေတဲ့မြန်မာနယ်ခြားဆောင်တွေနဲ့ဘင်္ဂလားဒေ့ရှ်ဘက်ကနယ်ခြားဆောင်တပ်တွေကြားနှစ်ဖက်ပြစ်ခတ်တာတွေဖြစ်တာပါ။မြန်မာရေးပိုင်နဲ့အတွင်ဝင်ရောက်လာတဲ့အတွက်မြန်မာလူမျိုးရေးတပ်ဖွဲ့တွေနဲ့ပြစ်ခတ်မှုတွေဖြစ်ခဲ့တာလို့ရခိုင်ပြည်နယ်မောင်တော်မြို့မှာရှိတဲ့မြန်မာနိုင်ငံနယ်ခြားဆောင်တပ်ဖွဲ့ကဒုတိယရဲမှူးကြီးမျိုးစွေကအပြူအဝေးကိုပြောပါတယ်။မွေးစေဝါနဲ့လူမှောင်ခိုမှုလို့ရာဇဝတ်မှုမကင်းတဲ့လုပ်ရက်တွေရှိနေတဲ့အတွက်မကြသေးခင်ကဆလို့လူညိုကြီးတင်းတင်းကြပ်ကြပ်စောင့်ကြပ်နေကြမှာပဲအခုပြစ်ခတ်မှုတွေဖြစ်တာပါဘင်္ဂလားဒေ့ရှ်နိုင်ငံကသတင်းတွေမှာတော့ဆက်လီတစင်းနဲ့စိတ်ကြွစည်းတွေမှောက်ခိုသေးလာတယ်ဆိုတဲ့သတင်းအရလူညိုကြီးတပ်ဖွဲ့တွေကနိုင်ငံနယ်ခြားဒေသမှာကင်းလှည့်ရှာဖွေနေရင်မြန်မာတပ်ဖွဲ့တွေရဲ့ပြစ်ခတ်တာခံခဲ့ရတာလို့ဖော်ပြကြပါတယ်မတင်ခါတဲ့ဆက်လီကိုရက်တန့်စစ်ဆေးနေချိန်တွင်ပြစ်ခတ်ခံရတာလို့ဘင်္ဂလားဒေ့ရှ်နယ်ခြားဆောင်တပ်ရင်း42တပ်ရင်းမှုဒူဘိုမူကြီးအဘူဇာအယ်ဇာဟစ်ကိုကိုးကားဖော်ပြကြတာပါမြန်မာဘက်ကဖန်ထားတဲ့ဘင်္ဂလားဒေ့ရှ်နယ်ခြားဆောင်တပ်ဖွဲ့ဝင်ကိုပြန်လည်လွှဲပြောင်းပေးနိုင်ဖို့ဆက်သွယ်ဆောင်ရွက်နေတယ်လို့ဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကပြောပါတယ်ခင်ဗျာမြန်မာနိုင်ငံတွင်းဆောင်တီးခြားလွတ်လပ်တဲ့သတင်းမီဒီယာသမားတွေနဲ့သတင်းဌာနတွေကိုမြန်မာအာဏာပိုင်တွေကချင်းချောက်တာအနှောက်အယှက်ပေးတာထောက်သွင်းချင်းချတာစတဲ့နိလန့်တွေတုံးပြီးချုပ်ချယ်ကန့်သတ်တာတွေကိုတိုးပြီးလှုပ်လာနေတယ်လို့နိုင်ငံကလူ့ခွင့်ရေးအဖွဲ့တစ်ဖွဲ့ဖြစ်တဲ့ Amnesty International AI ကဒီကနေ့ထုတ်တဲ့စာတမ်းသစ်တစ်ခုထဲမှာဖော်ပြထားပါတယ်။လာမယ့်နိုဝင်ဘာလမှာရေးကြီးတဲ့ရွေးကောက်ပွဲတွေကျင်းပဖို့စီစဉ်ထားတဲ့အချိန်ကိုနှိကက်လာတာနဲ့အမျှသတင်းမီဒီယာတွေပေါ်ဖိနှိပ်ကန့်သတ်ချုပ်ချယ်တာတွေပိုတိုးလာနေတာဖြစ်တယ်လို့ AI ကပြောပါတယ်။သတင်းမီဒီယာကိုနှိကွတ်တာဟာလွန်ခဲ့တဲ့နှစ်အတွင်းပိုအရှိန်မြင့်လာပြီးလက်ရှိအချိန်မှာသတင်းမီဒီယာသမား10ယောက်ထက်မနည်းဟာအကျဉ်းချခံထားရပြီးတော့သူတို့အားလုံးဟာလည်းလွန်ခဲ့တဲ့12လတာကာလအတွင်းအကျဉ်းချခံခဲ့ကြရတာဖြစ်တယ်လို့ AI ကပြောပါတယ်။ထောင်ချခံရမယ့်အရေးနဲ့အဆက်မပြတ်စောင့်ကြည့်နေတာတွေကြောင့်ကိုယ့်ဘာသာစင်ဆာလုပ်တဲ့အခြေအနေကြကြပြန့်ပြန့်ဖြစ်နေတယ်ဆိုတာကိုသတင်းမီဒီယာသမားတွေနဲ့ AI ကတွေးဆမေးမြန်းတာတွေကနေသိခဲ့ရတယ်လို့ AI ရဲ့အစီအခံစာထဲမှာဖော်ပြထားပါတယ်။အထူးသဖြင့်စစ်ဖက်နဲ့ပတ်သက်တဲ့အစွန်းရောက်အမျိုးသားရေးဝါဒနဲ့ပတ်သက်တဲ့နိုင်ငံတကာကရိုဟင်ဂျာလို့ခေါ်ပြီးအစိုးရကဘင်္ဂလီလို့ခေါ်တဲ့မွတ်စလင်လူနည်းစုတွေနဲ့ပတ်သက်တဲ့သတင်းတွေကိုရေးတဲ့အခါမှာသတင်းမီဒီယာသမားတွေအနေနဲ့သူတို့မကြော်ရမဲ့စီးကိုကောင်းကောင်းသိနေကြတဲ့အပြင်မကြာခဏဆိုသလိုအဲ့ဒီလိုကိစ္စရပ်တွေကိုသတင်းမရေးဘဲရှောင်ကြတယ်လို့ AI ရဲ့စာတမ်းအစ်ထက်မှာဖော်ပြထားပါတယ်စင်ကာပူနိုင်ငံကအရှင်မြစ်လက်ခံကျင်းပတဲ့28ကြိမ်မြောက်ရှစ်တောင်အရှအာဆီယံအကစားပြိုင်ပွဲမှာအသက်23နှစ်အောင်ဘောလုံးပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ပြီးငွေစုရခဲ့တဲ့မြန်မာ U23 အသင်းဟာဒီကနေ့မြန်မာပြည်ကိုပြန်ရောက်လာပြီးရန်ကုန်လေစိတ်မှာဘောလုံးပရိသတ်ရာပေါင်းများစွာကကြိုဆိုခဲ့ကြပါတယ်။မြန်မာ U23 အသင်းဟာနှစ်ပေါင်း20ကျော်အတွင်း SEA Games ဘောလုံးပွဲကိုတက်နိုင်ခဲ့တာဖြစ်ပြီးတော့ဘောလုံးပွဲမှာထိုင်းအသင်းကို3ဂိုးဂိုးမရှိနဲ့ရှုံးပြီးငွေစုရခဲ့တာပါ။ပွဲမဆခင်ကရေဘဲမဆလာတဲ့မြန်မာအသင်းဟာအုပ်စု A အဖွဲ့ပွဲမှာအင်ဒိုနီးရှားအသင်းကို4ဂိုး2ဂိုးဒုတိယပွဲမှာအင်ရှင်စင်ကာပူကို2ဂိုးတကူအုပ်စုနောက်ဆုံးပွဲမှာဖိလစ်ပိုင်ကို5ဂိုးတကူနဲ့အနိုင်ရခဲ့တာကြောင့်တိုင်ပေအသင်းတွေအထူးသတိထားခဲ့ရတဲ့အသင်းဖြစ်ခဲ့ပါတယ်။အုပ်စုနောက်ဆုံးပွဲမှာကမ်ဘောဒီးယားအသင်းနဲ့3ဂိုးစီတည်ကြပြီးအုပ်စုဘူအဆင့်နဲ့အချိုဘူလူပွဲကိုတက်နိုင်ခဲ့တာပါ။ဒေတာရင်းပြိုင်ပွဲတွေမှာဒီလောက်အဆင့်ကိုတော့မရောက်ခဲ့တဲ့နှစ်ပေါင်းများစွာကြာလာပြီမို့ပြည်တွင်းပြည်ပမြန်မာဘောလုံးပရိသတ်တွေဟာ U23 အသင်းပေါ်မျှော်လင့်ချက်တွေနဲ့တကယ်နဲ့အားပေးခဲ့ကြတာပါ။အချိုဘောလုံးပွဲမှာမြန်မာထက်ခြေစွမ်းသာတဲ့ဗီယက်နမ်အသင်းကို2ဂိုးတကူနဲ့အနိုင်ရခဲ့ချိန်မှာတော့မြန်မာဘောလုံးချစ်သူတွေရဲ့အားပေးမှုနဲ့မျှော်လင့်ချက်တွေဟာနှစ်ပေါင်း20ကျော်အတွင်းမကြုံဘူးလို့အောင်မြင့်မားဆုံးရောက်ခဲ့ပါတယ်။ဘောလုံးပွဲမှာဘောလုံးနည်းပညာတူးချင်းခြေစွမ်းအသင်းလိုက်ကစားအားအဆဆသာတဲ့အိမ်နီးချင်းထိုင်းအသင်းကို3ဂိုးဂိုးမရှိနဲ့အရေးနိုင်ပြီးငွေစုနဲ့ပဲကျေနပ်ခဲ့ကြရတာဖြစ်ပါတယ်ခင်ဗျာ။ပေးလို့အမိပေးထားတဲ့ပွဲမုံတိုင်းကြောင့်အင်္ဂါနေ့ကတက်ဆက်ပြည်နယ်မှာမိုးကြီးရွာပြီးလေပြင်းတိုက်ခဲ့ပေမဲ့ဆူဆူရွာထိခိုက်ဒဏ်ရာရတာဒါမှမဟုတ်ကြီးကြီးမားမားပျက်စီးတာတော့မရှိခဲ့ပါဘူးမုံတိုင်းဟာတက်ဆက်ပြည်နယ်အလဲပိုင်းကိုဖြတ်သွားပြီးတက်ဆက်ပြည်နယ်နဲ့အိုကလာဟိုမားပြည်နယ်တွေရဲ့တချို့အစိတ်ပိုင်းတွေမှာမိုးရေချိန်20စင်တီမီတာအထိရွာနိုင်ပြီးတော့လေဆင်နှာမောင်းမုံတိုင်းတိုက်ခိုက်မဲ့အန်ဒရယ်ဆက်ရှိနေပါတယ်ဒီကနေ့အစောပိုင်းမှာတော့မုံတိုင်းရဲ့အပြင်းထန်ဆုံးလူတိုက်နှုန်းဟာတနာယီကို80ကီလိုမီတာပတ်ဝန်းကျင်လောက်ရှိပါတယ်ဖက်ဒရယ်ရေးပေါ်စီမံခန့်ခွဲရေးဌာန FEMA အနေနဲ့တက်ဆက်ပြည်နယ်ဒန်ထွန်မြို့အခြေစိုက်ဒေသဆိုင်ရာရုံးခွဲကနေတဆင့်မုန်တိုင်းမီးအခြေအနေကိုတုံ့ပြန်လှုပ်ဆောင်နေတယ်လို့သမရအင်ပြူတော်ပြောခွင့်ရ George Arnest ကပြောပါတယ်။ပြည်နယ်ရေးပေါ်လုပ်ငန်းဆိုင်ရာတာဝန်ရှိသူတွေအမျိုးသားမိုးလေဝသဌာနတို့နဲ့ FEMA ကအနီးကပ်နှိမ့်နှိုင်းလှုပ်ဆောင်နေတယ်လို့လည်းသူကပြောပါတယ်။လွန်ခဲ့တဲ့သတင်းသုံးပတ်ကပဲတက်ဆက်ပြည်နယ်မှာရေကြီးတာကြောင့်လူ30လောက်သေဆုံးခဲ့ရပြီးတဲ့နောက် 2015 ခုနှစ် Atlantic Hurricane မုန်တိုင်းရာသီအတွင်းဒုတိယအပူပိုင်းမုန်တိုင်းတိုက်ခတ်တာပါ။မက္ကဆီကိုပင်လယ်ရင်းမှာရေနံတွင်းလုပ်ငန်းရေနံတွင်းထုလုပ်ငန်းလုပ်နေတဲ့ကုမ္ပဏီတွေကဝန်ထမ်းတချို့ကိုရွှေ့ပြောင်းကယ်ထိုးခဲ့ပေမဲ့ရေနံထိုးလို့မှုကတော့မထိခိုက်ပါဘူး။
အဲဒီကထွက်တဲ့ရေနံဟာအမေရိကန်တိုင်းနိုင်ငံလုံးမှာရေနံထုတ်လုပ်မှုရဲ့9ဘုံတစ်ဘုံလောက်ရှိပါတယ်ခင်ဗျာ။ခုဆက်ပြီးတော့သတင်းဆောင်ပါတွေကိုတင်ပြပါမယ်မြန်မာနိုင်ငံမှာအစိုးရတာဝန်ရှိသူတွေရောအရက်ဖက်လူအဖွဲ့အစည်းတွေအပြင်ပြည်သူလူထုတွေကလည်းတဘာဝပတ်ဝန်းကျင်ကိုကာကွယ်ထိန်းသိမ်းဖို့ပို့ပြီးတော့စိတ်ဝင်စားလာကြတယ်လို့ပြည်နှင်းအခြေဆိုင်အရက်ဖက်အဖွဲ့အစည်းတစ်ခုဖြစ်တဲ့ Green Lotus အဖွဲ့ဥက္ကဋ္ဌကပြောလိုက်ပါတယ်ဒီလိုမျိုးအစိုးရဘက်ကရောဥပဒေပြုလွတ်တော်အမတ်တွေကပါပူးပေါင်းပါဝင်တာကြောင့်တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးစီမံကိန်းတွေကိုအလေးပေးလာအောင်ဆောင်ရွက်နိုင်ခဲ့တဲ့အကြောင်းလည်းပြောပါတယ်အပြည့်စုံကတော့အစင်ကစားထုတ်တဲ့ပွဲမှာကိုယ်တိုင်သွားပြီးတော့သတင်းယူခဲ့တဲ့ VOA သတင်းတော့မတ်တင်ကြီးလင်းကပြောပြပါမယ်ခင်ဗျာပြည်ထောင်ချေဆိုင် Green Lotus အရက်ဖက်အဖွဲ့အစည်းကမြန်မာ Platform for Dialogue on Green Growth လို့ခေါ်တဲ့တဘာဝပတ်ဝန်းကျင်ကိုထိန်းသိမ်းရင်းဖွံ့ဖြိုးရေးဆောင်ရွက်နိုင်မှုစဉ်ဆက်မပြတ်ဆွေးနွေးကြတဲ့စီမံကိန်းကို2014ခုနှစ်ဧပြီလကစပြီးတစ်နှစ်ကြာဆောင်ရွက်ခဲ့ပါတယ်။ဒီစီမံကိန်းမှာတဘာဝပတ်ဝန်းကျင်ဆိုင်ရာကော်မတီတွေဖွဲ့စည်းပြီးနယ်ပယ်အသီးသီးကတာဝန်ရှိသူတွေနဲ့တစ်လတစ်ကြိမ်တွေ့ဆုံကအခြေအနေနဲ့အခက်အခဲတွေကိုဆွေးနွေးကြတာပါ။မြန်မာအစိုးရဝန်ကြီးဌာနတွေနဲ့အရက်ဖက်အဖွဲ့အစည်းတွေကလည်းအတက်တရောပူးပေါင်းပါဝင်ခဲ့ကြတယ်လို့ Green Lotus အဖွဲ့ဥက္ကဋ္ဌ Young Mark Pule ကအခုလိုပြောဆိုလိုက်ပါတယ် First because we had very good interest from government from ministries from local authorities in younger ပထမဆုံးအစိုးရဘက်ကဒီစီမံကိန်းအပေါ်စိတ်ဝင်စားလာတာပါရန်ကုန်နဲ့မန္တလေးတန်းဒေသကြီးအစိုးရတွေနဲ့အရက်ဖက်လူအဖွဲ့အစည်းတွေကလည်းတော်တော်စိတ်ဝင်စားလာတာကိုကြည့်ပြီးတော့ကျေနပ်အားရပါတယ်အရင်နှစ်တွေကနဲ့မတူပဲစီမံကိန်းတစ်နှစ်အတွင်းမှာတော်တော်များများကအမြင်ကျလာပြီးတော့အတွေးခေါ်တွေပြောင်းလာတာကိုတွေ့ရပါတယ်။အရက်ဖက်လူအဖွဲ့စည်းခေါင်းဆောင်တွေကလည်းတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးကဏ္ဍကိုအလေးပေးလာကြပြီးတော့တက်ကြွလှရှားသူတွေနဲ့အစိုးရဌာနဆိုင်ရာတွေကပါပတ်ဝန်းကျင်ကိုမထိခိုက်ပဲရေရှည်တည်တံ့တဲ့စီးပွားရေးစနစ်ကြီးကိုမျှော်လင့်လာကြပါပြီ။ဒါကြောင့်ဒီစီမံကိန်းအောင်မြင်တယ်လို့ယုံကြည်ပါတယ်။ဒီစီမံကိန်းမှာတဘာဝအရင်မြစ်ကော်မတီ၊ရာသီဥတုပြောင်းလဲမှုကော်မတီ၊မျိုးပြထိန်းသိမ်းခြင်းကော်မတီတွေဖွဲ့စည်းပြီးအစိုးရတာဝန်ရှိသူတွေ၊လွှတ်တော်အမတ်တွေ၊အရက်ဖက်အဖွဲ့အစည်းတွေနဲ့အတူတစ်နှစ်ပတ်လုံးဆွေးနွေးခဲ့ကြတာပါ။အစီရင်ခံစာမှာတော့ပတ်ဝန်းကျင်ထိန်းသိမ်းမှုအတွက်လူမှုပညာပေးလုပ်ငန်းတွေလုပ်ကိုင်ဖို့ဖွံ့ဖြိုးရေးစီမံကိန်းတွေကြောင့်တက်ရောက်နိုင်တဲ့အကျိုးအပြစ်တွေကိုစနစ်တကျလေ့လာဖို့ပတ်ဝန်းကျင်ထိန်းသိမ်းကာကွယ်ရေးသင်ခန်းစာတွေကိုတက္ကသိုလ်သင်ယူတွေမှာပါထည့်သွင်းမှုအပါအဝင်အကြံပြုချက်18ချက်ကိုထည့်သွင်းဖော်ပြထားပါတယ်။ရက်စမီရရှိရေးအတွက်ဓာတ်အားပေးစက်ရုံတွေစောက်တာ၊ရင်လန်းကြောပိတ်ဆို့မှုတွေနဲ့အောင်ဂုံးကြော်တရားတွေစောက်တာဟာလည်းမှန်ကန်တဲ့ဖြေရှင်းမှုမဟုတ်ဘူးလို့ရောင်းမဘူလေးကပြောပါတယ်။ဥရောပနိုင်ငံတွေမှာဒီလိုအမားတွေရှိခဲ့တာကြောင့်မြန်မာနိုင်ငံမှာလည်းဒီအမားတွေမလုပ်စေလိုဘူးလို့သူကဆိုပါတယ်။ဒီသူတွေကလည်းအတီးတီတာဝန်ယူပြီးပူးပေါင်းပါဝင်ဖို့လိုအပ်ကြောင်းကိုတော့သူကအခုလိုရှင်းပြပါဗျ။ For everybody every family to have a car this is not healthy this is not good for Myanmar this is not good for the planet so လူတယောက်ကားတစ်စီးလုံးသုံးနေကြတာဟာမြန်မာနိုင်ငံအတွက်ရောမြေကဘာအတွက်ပါမကောင်းလာပါဘူး။အစိုးရကပြည်သူတွေသွားလာနေထိုင်ရအဆင်ပြေအောင်နဲ့တပြိုင်နက်တဘာဝပတ်ဝန်းကျင်ကိုထိခိုက်မှုအနည်းဆုံးဖြစ်အောင်တာဝန်ယူဖို့ပြည်သူတွေကဖိအားပေးဖို့လိုအပ်တယ်လို့ပြည်သူတွေကိုလည်းတဘာဝပတ်ဝန်းကျင်ကိုကာကွယ်ထိန်းသိမ်းတက်လာအောင်အစိုးရကပညာပေးလုပ်ငန်းတွေလုပ်ကင်ဖို့လည်းလိုအပ်ပါတယ်။တနစ်ကြဆောင်ရွက်ခဲ့တဲ့ဒီစီမံကိန်းမှာပြည်သူလူထုပါဝင်နိုင်မဲ့လှုပ်ရှားမှုတွေနည်းခဲ့တယ်လို့စီမံကိန်းတွဲဘက်ဥက္ကဋ္ဌဦးစိုးဝင်းလှိုင်ကအခုလိုသုံးသပ်ပါတယ်။ပြည်သူလူထုရဲ့အားဘာများတော့အဖြစ်တော့ဒီကော်မတီရဲ့ဟို event စီမဲ့ all citizen ပါတဲ့ event ကတစ်ခါနှစ်ခါလောက်ပဲရှိမယ်တင်တယ်100 cities တော်တော်လောက်လာရှိတယ်။နောက် YCTC မြို့တော်ခါမှမလုပ်တဲ့ event ရှိတယ်ဒါလောက်နဲ့မလုံလောက်ဘူးတင်နေ The open to all ဒီ open seminar လို့ဟာမျိုးအဲ့လိုလုံနိုင်မှသာလေပြည်သူကအဝေးအပူဖြစ်မယ်လို့ထင်တယ် Green Lotus အဖွဲ့ဟာ2003ခုနှစ်မှာစတင်ဖွဲ့စည်းခဲ့တဲ့ပြည်သူ့အခြေဆိုင်အရက်ဖက်အဖွဲ့အစည်းတစ်ခုဖြစ်ပါတယ်မြန်မာနိုင်ငံကတော့2013ခုနှစ်မှာဝင်ရောက်ခဲ့ပြီးတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဆိုင်ရာစီမံကိန်းတွေလုပ်ကိုင်နေတာလည်းဖြစ်ပါတယ်ရှင်မြန်မာနိုင်ငံမှာ2015ခုနှစ်ရွေးကောက်ပွဲအတွက်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ထားတဲ့မဲဆင်းအတော်များများမှားယွင်းနေတာကြောင့်ပြည်သူတွေသူနဲ့စစ်ဆေးတဲ့သူတွေကြားညှိနှိုင်းပြီးအချိန်မီပြင်ပေးဖို့တောင်းဆိုတာတွေရှိနေပါတယ်။အရင်တုန်းကရွေးကောက်ပွဲအတွေ့အကြုံတွေရှိပြီးသားဖြစ်တဲ့အတွက်ဒီလိုမျိုးမှားယွင်းတာကလက်ခံနိုင်စရာအမှားမဟုတ်ဘူးဆိုတဲ့ဝေဖန်ချက်မျိုးလည်းရှိပါတယ်။ပြည်သူတွေအနေနဲ့ကိုယ်နာမည်မဲဆင်းမှာမပါရင်အချိန်မီအကြောင်းကြားဖို့လိုတဲ့အကြောင်းပြောဆိုနေကြတာတွေကိုတော့မြန်မာ့သတင်းအေဂျင်စီကမမေတကြံဟင်ကစူးစီးတင်ပြထားပါတယ်ခင်ဗျာ။2015ရွေးကောက်ပွဲအတွက်မဲဆင်းတွေကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကပြုစုခဲ့ပါတယ်။အဲ့ဒီမဲဆင်းတွေရဲ့90ရာခိုင်နှုန်းနဲ့အထက်ဟာမှားယွင်းနေတယ်ဆိုတဲ့ဝေဖန်တဲ့နေလဲထွက်ပေါ်လာပါတယ်ရှင်။
ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးကတော့မဲဆင်းပြည်စုရာမှာလဝကကအိမ်တော်စုဇေယျပေါ်မှာအခြေခံပြီးပြည်စုခဲ့တာဖြစ်တဲ့အတွက်လူဝင်မှုကြီးကြပ်ရေးရဲ့အိမ်တော်စုစီရင်တွေကလိုအပ်ချက်တွေရှိနေလို့သာမှားနေတာဖြစ်တယ်လို့ပြောဆိုထားပါသေးတယ် NLD ပါတီကဗဟုလုံမှုဆောင်တူဖြစ်တဲ့ဦးထွန်းထွန်းဟင်ကတော့မဲဆင်းတွေမှန်ကန်ဖို့ဆိုရင်တော့မဲဆင်းစစ်ဆေးတဲ့သူရောပြုစုတဲ့သူတွေကပါနားလည်မှုရှိရှိနဲ့ပူးပေါင်းဆောင်ရွက်မှသာမှန်ကန်တဲ့မဲဆင်းတွေကိုရလိမ့်မယ်လို့ဆိုပါတယ်။အိမ်တော်စုစင်းရင်လို့ပြောလိုက်တဲ့ခါမှာဒီအိမ်တော်စုစင်းရင်ဟာဘာလဲလို့တလူနည်းနားလည်ဖို့လိုတာပေါ့နော်။ဒီအိမ်တော်စုစင်းရင်အခုမှပေါ်တဲ့စင်းမဟုတ်ဘူး။လွန်ခဲ့တဲ့အင်္ဂါတို့နှစ်30လောက်ကအဲ့တော့ပြန်တွက်မယ်လို့ပြောလို့ရှိလို့ရှိဒီထဲမှာခစ်တခစ်ကကြားခံသွားပြီ။ခက်တဲ့ကြာခံသွားလဲဆိုတော့ဘာခက်လဲလို့ပြောပြီးနဝတအစိုးရခက်ကကြာခံသွားပြီပေါ့အဲ့တော့ဒီစာရွက်ကိုအသုံးမပြုတာတော်တော်ကြာပြီလို့တလူပြောမှာပေါ့တလူစာရွက်ကိုအသုံးပြုတာတော်တော်ကြာတော့တဲ့ကြောင့်ဒါမြေပြင်မှာရှိတဲ့အချက်လက်တွေနဲ့နော်စင်းရဲစရာပုံမှာရှိတဲ့အချက်လက်တွေကတော်တော်ကွာဟလာတာရှိပါတယ်နော်အဲ့ဒီစင်းရဲပုံမှာအခြေခံပြီးပြုစုလိုက်တဲ့အတွက်ကြောင့်အခုဒါမဲစင်းရဲမှာကွာဟမှုတွေရှိတယ်ပေါ့နော်ဆိုရတာမှန်ပါတယ်ဖက်ဒရယ်ပြည်ထောင်စုပါတီရဲ့ဒုတိယဥက္ကဋ္ဌဦးစောတန်းမြင့်ကတော့မင်းစင်းကောက်တာကရွေးကောက်ပွဲကော်မရှင်အတွက်အတွေ့အကြုံရှိပြီးသားဖြစ်နေတဲ့အတွက်မှားတယ်ဆိုတာမျိုးကမဖြစ်သင့်တဲ့အကြောင်းခုလို့သုံးသပ်ပါသေးတယ်အများစုရဲ့တင်ပြချက်ရဆိုရင်ရခိုင်တို့ကအများကြီးလွဲမှားနေတာတွေ့ရတယ်ဥမာတည်ပြီးတဲ့လူတွေပါလာတယ်တချို့ကရက်ွက်မှာလမ်းအလိုက်မပါလာဘူးတချို့ကမိသားစုထဲမှာ18နှစ်အထက်ရှိပေမဲ့အဲ့ဒီဥယျာဉ်အတိုင်းမပါလာဘူးအစကောက်ကလေးဟိုကမားစရာတိတ်အကြောင်းမရှိဘူးလေနောက်ပြီးတော့အတွေ့အကြုံမရှိဘူးဆိုရအောင်2010တုန်းကလည်းအတွေ့အကြုံရှိပြီ2012ကြားဖြတ်လဲအတွေ့အကြုံရှိပြီဒါဖြစ်တယ်2014မှာလဲလုံမယ်ဆိုပြီးတော့အကြောင်းမျိုးမျိုးကြောင့်မလုံဖြစ်လိုက်ဘူးနော်အဲ့ဒီဟာတွေကဘာပဲဖြစ်ဖြစ်ဒီအတွေ့အကြုံတွေကရှိပြီဒါဖြစ်တယ်အဲ့တော့အဲ့ဒီအတွေ့အကြုံတွေကိုရင်းနှီးပြီးတော့လုံမယ်ဆိုရင်မားတယ်ဆိုတာတော့တိတ်သက်ခံနိုင်စရာအကြောင်းတိတ်မရှိဘူးပြည်ထောင်စုရွေးကောက်ပွဲကော်မရှင်အနေနဲ့ရွေးကောက်ပွဲမတိုင်ခင်မှာမဲပေးပိုင်ခွင့်ရှိတဲ့နိုင်ငံသားတွေအားလုံးပါဝင်တဲ့မဲဆင်းအမှန်ကိုပြုလုပ်ပေးတဲ့လို့ NDF ပါတီကဦးခင်မောင်ဆွေကသုံးသပ်ပါတယ်တကယ်လို့ဒီတန်ရှင်းလွတ်လပ်တရားမျှတတဲ့ရွေးကောက်ပွဲကိုဖြစ်ရမယ်လို့ရေးတင်းပြုကြော်နေတဲ့ကော်မရှင်အနေနဲ့ဒါတွေကိုမဲဆင်းတွေကိုတော့ဖြစ်ရင်ဟိုဒီလိုအကွာမှုမရှိအောင်အတင်းဆောင်မရှိအောင်တော့ကျန်တဲ့ငါလာအတွင်းမှာအပြက်လုတ်ရှိနေတယ်လို့ဘုလိုတယ်လို့ထင်နေလေဂျုံလ3ရက်နေ့တုန်းက NLD ပါတီကမင်းစင်းတွေမှားနေတဲ့အကြောင်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုအိတ်ဖွင့်ပေးစာပေးပို့ခဲ့ပါတယ်အဲ့ဒီအိတ်ဖွင့်ပေးစာခဲမှာတော့ထုတ်ပြန်ထားတဲ့မင်းစင်းတွေမှာနေအိမ်ပိုင်မရှိသူတွေနဲ့အသက်18နှစ်ပြည့်ပြီးပြီမဲ့လေနိုင်ငံသားမှတ်ပုံတွေမရှိတဲ့သူတွေရဲ့အမည်စင်းတွေမပါဝင်တဲ့အတွက်နိုင်ငံသားခွင့်ရေးဆုံးရှုံးနေတဲ့အကြောင်းကို NLD ပါတီကထောက်ပြထားခဲ့ပါတယ် NLD ပါတီကမဲဆင်းနဲ့ပတ်သက်ပြီးတော့စောင့်ကြည့်နေတဲ့အတွက်မဲဆင်းမှားယွင်းနေတဲ့အကြောင်းကိုထောက်ပြနိုင်ပြီမဲ့လေပြည်သူတွေကတော့တစုံတရာထောက်ပြပြောဆိုနိုင်မှုအပိုင်းမှာအားနည်းနေစေဖြစ်တယ်လို့လည်းသိရပါတယ်ပြည်သူတွေအနေနဲ့ကိုယ့်ရဲ့နိုင်ငံသားခွင့်ရေးမဆုံးရှုံးစေဖို့နဲ့ကိုလိုချင်တဲ့အစိုးရတရက်ကိုရွေးချယ်မဲပေးနိုင်ဖို့အတွက်ဆိုရင်တော့ကိုယ့်ရဲ့မြို့နယ်တွေမှာရှိနေတဲ့မဲဆင်းတွေမှာကိုယ့်နာမည်ပါမပါသွားရောက်စစ်ဆေးကြည့်ရှုသင့်တယ်လို့နိုင်ငံရေးပါတီတွေကတိုက်တွန်းပြောဆိုလိုက်ပါတယ်ရှင်။ကျမမေတ္တာဟိမမြို့မခသတင်းအေဂျင်စီကနေ VOA ကိုသတင်းပေးပို့လိုက်တာပါ။နောက်ဆုံးရကမ္ဘာနဲ့မြန်မာသတင်းတွေသတင်းဆောင်ပါသုံးသပ်ချက်နဲ့ဘူတုဒ္ဒရဝယ်ခန္ဓာဆောင်ကို VOA မြန်မာပိုင်းရေဒီယိုအစီအစဉ်တွေမှာလည်းနားဆင်နိုင်ပါတယ်။မနေ့ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့6နာရီကနေ9နာရီညနေအစောပိုင်းအစီအစဉ်တွေကိုညနေ6နာရီခွဲကနေ9နာရီညပိုင်းအစီအစဉ်တွေကိုည9နာရီကနေ10နာရီအထိနားဆင်ကြရမှာပါ။မနေ့7နာရီနဲ့ညပိုင်း10နာရီမှာလည်းတစ်ချိန်စီပြန်လည်ထုတ်လွှင့်ပေးနေပါတယ်။အစီအစဉ်အသေးစိတ်စရားမှာတော့အချိန်နဲ့အတန်လွှင့်မီတာလိုင်းတွေကိုဖော်ပြထားပါတယ်ခင်ဗျာ။အစ္စလမ်ဘာသာဝင်တွေရဲ့ရမဒန်ဥပုသ်လစတင်တော့မှာမို့ကမ္ဘာတစ်ပတ်ကမွတ်စလင်တွေဟာဥပုသ်ဆောင်ဖို့ပြင်ဆင်နေကြပါပြီ။ဥပုသ်လစတင်ချိန်ဟာလာထွက်ချိန်ပေါ်မူတည်တာမို့တနေရာနဲ့တနေရာဥပုသ်လစတင်တတ်မှတ်တဲ့အချိန်တွေကလည်းကွာခြားပါလေ။ဒီရမဒန်ဥပုသ်လကိုအလေးနဲ့ထားသူတွေထဲမှာအမေရိကန်ပြည်တော်စုကယ်လီဖိုးနီးယားပြည်နယ်လော့စ်အန်ဂျလိစ်မြို့နားကပလီတစ်ခုကိုသွားကြတဲ့အမေရိကန်မွတ်စလင်တွေလည်းပါဝင်ပါတယ်။ VOA သတင်းတော့မိုက်ကိုဆူလီဗန်တင်ပြထားတာကိုတော့ဒေါခင်မြတ်သက်ကပြောပြပါမယ်ခင်ဗျာ။ကယ်လီဖိုးနီးယားတောင်ပိုင်းလူမျိုးပေါင်းစုံရှိတဲ့အရက်က
Orange County Islam အတိုင်းဝိုင်းမှာနေဘက်ဝတ်ပြုစုတောင်းပွဲတွေကိုလုပ်ကြတော့မှာဖြစ်ပါတယ်ဒီပလီမှာ Ramadan ဥပုသ္တစတင်တဲ့ပထမဆင်းရဲနေ့မှာကျင်းပမဲ့ပွဲတော်ကြီးကိုလာရောက်မဲ့ထောင်းနဲ့ချီတဲ့ပရိသတ်တွေပြင်ဆင်မှုတွေလည်းလုပ်နေပါပြီ Islam ဥပုသ္တရောက်ရင်နေဘက်တွေမှာ Quran ချမ်းစာရစ်ဖတ်အာရုံပြုရင်အစာမစားဘဲဥပုသ္ဆောင်ကြတာပါ Ramadan ကနေစီးဆောင်မှုအတွက်သင်ပေးတယ်လို့ကိုလုတ်ခဲ့တဲ့ကောင်းမှုတွေကိုပြန်ပြီးအောက်မေ့စေတယ်လို့အနာဗလီတစ်ခုကနေလာပြီးဒီကနေ့အတွက်တရားပြတဲ့မလေးရှားရှိတ်မူစတာဖာဦးမာကပြောပါတယ် When you go without ဒီနေ့လုံးစားမစားရေမတော့ဖဲနေချိန်မှာဆိုရင်တရက်ထဲနေတာတောင်သူတစ်ပါးခြေစူးမတည်ပဲဘာရီလုံးမိခဲ့တဲ့ဆိုတာတွေကိုပြန်ဆင်ခြင်မိနိုင်ပါတယ်ညဘက်ပထမဆုံးဥပုသ်ထွက်ပွဲတွေနဲ့အတူတခြားစီစဉ်စရာတွေနဲ့ဗလီအဖွဲ့သားတွေအလုံများနေကြတယ်လို့ Orange County Islam အသင်းဥက္ကဋ္ဌဒူဝါအာဝန်ကဆိုပါတယ် Every day here at the mosque we actually break our fast together ဒီပလီမှာနေ့တိုင်းပဲည၈နာရီလောက်နေဝင်ချိန်မှာဥပုသ်ထွက်ကြပါတယ်စားစရာတွေနဲ့ညစာတွေအလကားကျွေးပါတယ်တခြားဘာသာကိုးကွယ်တဲ့မိတ်ဆွေတွေအိမ်နီးချင်းတွေနဲ့အတိုင်းဝိုင်းတွေကလူတော်တော်များများကိုဒီပွဲကိုလာဖို့ဖိတ်ပါတယ်လူမျိုးစုံရှိတဲ့ဒီအတိုင်းဝိုင်းမှာစားစရာတွေကိုလည်းမျှဝေစားကြတာပါပါကစ္စတန်စာတွေအိန္ဒိယအရှေ့အလယ်ပိုင်းအီတလီမက္ဆီကိုအစားတောက်ကအမျိုးစုံနေတာမို့အားလုံးဝေမျှခံစားကြတယ်ဆိုတာကိုရောင်ပြန်ဟပ်နေတာပါစားပြီးချိန်မှာလဲနောက်ထပ်ဝတ်ပြုဆူတောင်းကြပါတယ်သုံးနှစ်သမီးလေးကိုခေါ်လာတဲ့နဝတ်အာမက်ကတော့ဒီချိန်ဟာဘဝမှာပိုးပြီးကောင်းအောင်ဘယ်လိုနေထိုင်ရမယ်ဆိုတာကိုဆုံးဖြတ်ချက်ချခြင်းလို့ဆိုပါတယ် Kind of like a new year'sဒါကျွန်တော်တို့အတွက်တော့နှစ်တိကူနေ့လိုပါပဲကိုလို့ရမယ့်ကိစ္စအလုံးတွေခိုင်ခိုင်မာမာဆက်လုပ်ဖို့လို့လက်စားတွေဆက်လုပ်ရင်ဒီလိုလုပ်တာကလည်းကိုအတိုင်းဝိုင်းအဖွဲ့အစည်းအတွက်လုပ်ဖို့ပါဒါဟာမိဟောင်းတွေပြန်ရှင်သန်စေပြီးအတိုင်းဝိုင်းကိုပိုးပြီးခိုင်မာစေတာဖြစ်ပါတယ်ကွဲပြားမှုနည်းနည်းပါးပါးရှိပေမဲ့ဒါဟာမွတ်စလင်ကဘာမှာလုပ်နေကြပုံစံလို့ရှိတ်မူစတာဖာဦးမာက So it's kind of a mixture of ဒါဘုရားသခင်ကိုပူဇော်တာမျိုးဖြစ်တယ်လို့ပြောစရာကောင်းပြီးဒီဘဝမှာနေရတာအတွက်ကျေးဇူးတင်မိသလိုအတိတရားတွေပါရလာစေပါနဲ့ရမဒန်ဥပုသ်လစတင်ချိန်မှာနှစ်တိုင်းလိုလိုပဲစိတ်လှုပ်ရှားစရာတွေနဲ့ပြည့်နေတာပါလို့လည်းဗလီဖွဲ့သားတွေကပြောပါတယ် FIFA ကဘာဘောလုံးအဖွဲ့ချုပ်အတွင်းမှာအဂတိလိုက်စားမှုရှိနေတယ်ဆိုတဲ့ဆွဆွဲချက်ထွက်ပေါ်လာနေတာကြောင့်2026ခုနှစ်ကဘာဖလားအင်ရှင်ရွေးချယ်ရေးလုပ်ငန်းစဉ်တွေကိုရွှေ့ဆိုင်းထားပါတယ်2026ကဘာဖလားပွဲအတွက်အမေရိကန်ပြည်ထောင်စုကအင်ရှင်ဖြစ်ဖို့ရေးပန်းစားနေပါတယ်FIFA ရဲ့နောက်ဆုံးထွက်ပေါ်လာတဲ့အာဂရီလိုက်စားမှုဆွဲချက်တွေကဘောလုံးလောကတစ်ခုလုံးကိုတုံ့လှုပ်သွားစေခဲ့တာနဲ့ပတ်သက်ပြီး Henry Richwell လန်ဒန်ကနေသတင်းပေးပို့ထားတာကိုကိုရန်နိုင်ကပြောပြပါမယ်ခင်ဗျာ FIFA အတွင်းမှုချုပ် Jerome Vakil ဟာ2018ကမ္ဘာဖလားချင်းပါမယ်ရုရှားနိုင်ငံ Samara မြို့ကိုအင်္ဂါနေ့ကရောက်ရှိခဲ့ပါတယ်ပရိသတ်4000ကျော်စတဲ့ဘောလုံးဝင်းကတော့သတ်မှတ်ထားတဲ့အတိုင်းဆက်ပြီးတော့ဆောက်လုပ်နေတာပါဒါပေမဲ့ FIFA အတွင်းမှာအာဂရီလိုက်စားမှုတွေလွှမ်းမိုးနေပြီးတော့2018နဲ့2022ကမ္ဘာဖလားအင်ရှင်ရွေးချယ်တဲ့နေရာမှာအာဂရီလိုက်စားမှုရှိတယ်ဆိုတော့ဆွဆွဲချက်တွေထွက်နေတဲ့ကြားမှာပဲ2026ကမ္ဘာဖလားအင်ရှင်ရွေးချယ်မယ့်ကိစ္စကိုရွှေ့ဆိုင်းလိုက်တယ်လို့ FIFA ကကြေညာပါတယ်အချိန်ရရအခုချိန်မှမှအင်ရှင်ရွေးချယ်ဖို့ကိစ္စကိုစလုပ်ဖို့ဆိုတာအဓိပ္ပာယ်မရှိဘူးလို့ထင်ပါတယ်အလဲကျကျင်းပရမယ်ဆိုတဲ့ FIFA ရဲ့မူဝါဒကြောင့်2026ကမ္ဘာဖလားဟာအမေရိကန်မျိုးပေါ်မှာကျင်းပမှာဖြစ်ပြီးတော့အမေရိကန်ပြည်ထောင်စုကအင်ရှင်ဖြစ်ဖို့ရှေ့ကတပြေးနေပါတယ်အင်ရှင်ဖြစ်ဖို့ကြိုးပမ်းဖို့ကိစ္စတွေကိုရွှေ့ဆိုင်းတာဟာသဘောဝကျတယ်လို့ဗြိတိန်နိုင်ငံရဲ့ The Sun သတင်းစာက Martin Lipton ကပြောပါတယ် If there's going to be a change of the လို2022ကမ္ဘာဖလားအင်ရှင်အပြောင်းလဲဖြစ်လာမယ်ဆိုရင်အလှရကျင်းပရဖို့ကလည်းရှိနေတော့2026ကမ္ဘာဖလားအင်ရှင်ဖြစ်ဖို့အတွက်ဝင်ရွေးခံမဲ့သူစင်းကလည်းပြောင်းလာဖို့ရှိပါတယ်အာရီလိုက်စားမှုတွေရှိနေတယ်ဆိုတဲ့ဆွဆွဲချက်တွေထွက်နေပေမဲ့လည်းအချိန်ကအရန်ကြက်နေတဲ့အတွက်2028ကမ္ဘာဖလားအင်ရှင်ပြန်ရွေးချယ်ဖို့ကိစ္စကတော့မဖြစ်နိုင်တော့ဘူးလို့ Lipton ကပြောပါတယ်ရုရှားကစားဝန်ကြီးကတော့အာရီလိုက်စားမှုဆွဆွဲချက်တွေအပေါ်လက်မခံပဲပယ်ချလိုက်ပါတယ်မိဂျီစိုလီဗရမ်ကတဝိုရီဂလမန်တာကတိုရီဘယ်ကျွန်တော်တို့ကအဲ့ဒီချိန်မှာရှိခဲ့တဲ့စီမင်းစည်းကမ်းတွေအတိုင်းလှုပ်ဆောင်ခဲ့တာပါတကယ်လို့တခုခုသာဖြစ်ခဲ့တယ်ဆိုရင်နှစ်နှစ်သုံးနှစ်အတွင်းပေါ်လာမယ်ဆိုတာကျွန်တော်အမှတ်ခံနေပါတယ်ဆက်ကကိုတန်နာဂါဝါရာကာတာနိုင်ငံက2022ကမ္ဘာဖလားအင်ရှင်ဖြစ်ဖို့ကတော့ပိုမသိမကြဖြစ်နေတယ်လို့မာတင်လစ်ပတန်ကပြောပါတယ်ကမ္ဘာဖလားပွဲကိုဆောင်ရွက်မှာကျင်းပမယ်အစားအစင်လာတိုင်းနွေရာသီမှာပြန်ကျင်းပဖို့ဥရောပကလပ်အသင်းတွေဘောလုံးအဖွဲ့ချုပ်တွေနဲ့အမှတ်ပေးပွဲတွေကအကြီးအကျယ်တောင်းဆိုနေပါတယ်မဲပေးရွေးချယ်မှုသမတ်သမတ်ကြမှုအပေါ်သံတရားတွေကဆက်လက်ရှိနေသလိုပုံမိုကြီးမားလာဖို့ရှိပါတယ်2022ကမ္ဘာဖလားကနောက်ဆုံးမှဆွပြတ်မဲ့အခြေအနေကိုဥတည်နေတယ်လို့ကျွန်တော်ထင်ပါတယ်ကာနာနိုင်ငံသားရေးဝန်ကြီးကတော့အဂတိလိုက်စားမှုဆွဆွဲချက်တွေအပေါ်ညှင်းဆိုလိုက်ပြီးတော့ပြိုင်ဘက်နိုင်ငံတွေဟာ
အာရဆန်ကြီးဆွဲရကြောင့်အခုလိုလှုပ်တာဖြစ်တယ်လို့ပြောပါတယ်။ကွာဖလာဘောလုံးဝင်းတိစောက်တဲ့နေရာမှာအလုပ်လုပ်နေတဲ့လုံသမားတွေရဲ့ဘေးကင်းလုံခြုံမှုနဲ့ပတ်သက်ပြီးတော့ကာတာနိုင်ငံဟာနောက်ထပ်ဝေဖန်တာတွေကိုခံနေရပါတယ်။2020နှစ်ကမ္ဘာဖလာကျင်းပတဲ့အချိန်ကြာရင်ကာတာနိုင်ငံမှာလာရောက်အလုပ်လုပ်နေတဲ့ရွှေပြောင်းလုံသမား၄000လောက်ထိတည်ဆုံနိုင်တယ်လို့ပြည်ပစံရာကုံတော်ရေးသမ
ွယ်ကွင်းမရှိသလိုအလုပ်လည်းပြောင်းလို့မရပါဘူး။ဒါ့အပြင်သူတို့နိုင်ငံကိုပြန်ကျင်တဲ့အချိန်လည်းပြန်လို့မရပါဘူး။သူတို့တွေ့ရတဲ့အချိန်တွေကိုမကျင်တ်လို့ပြောတယ်ဆိုရင်လည်းရဲဖမ်းခံရတာတွေဖြစ်လာနိုင်ပါတယ်။ကာတာနိုင်ငံကတော့သူတို့ဟာအလုပ်သမားရေးစုံစမ်းစစ်ဆေးသူတွေကိုခေါ်ယူထားပြီးတော့အလုပ်သမားတွေနေဖို့နေရာထိုင်ခင်းအသစ်တွေကိုလည်းတည်ဆောက်ပေးထားကြောင်းပြောပါတယ်။ဒါပေမဲ့တကယ်လို့သာအဂရီလိုက်စားတယ်ဆိုတာကိုတတ်သိပြနိုင်ခဲ့မယ်ဆိုရင်တော့လူနဲ့ငွေအင်အားအမြောက်အများသုံးပြီးတော့လုပ်နေတာတွေဟာအချီးနှီးဖြစ်ကုန်တော့မှာဖြစ်ပါတယ်ခင်ဗျာ။ဒီနေ့ညနေတွဲသတင်းချင်းချုပ်ကိုပြန်ကြည့်မယ်ဆိုရင်အရှေ့လေပိုင်းဒေသအခြေအနေနဲ့ပတ်သက်ပြီးအမေရိကန်ကာကွယ်ရေးဝန်ကြီးနဲ့ပူးတွဲစစ်ဦးစီးချုပ်များအဖွဲ့အကြီးအကဲတို့ဒီကနေ့လွှတ်တော်အမတ်တွေကိုရှင်းလင်းပြောဆိုဖို့ရှိပါတယ်။အဲ့ဒီမှာအစ္စလာမ်စစ်သွေးကြွအိုင်အက်စ်အဖွဲ့ကိုတိုက်ခိုက်နေတဲ့သမရဘရာကိုဘာမားရဲ့မဟာဗျူဟာပေါ်အဓိကအာယုံဆိုင်မေးမြန်းပြောဆိုကြဖို့ရှိပါတယ်။ကာကွယ်ဝန်ကြီးအက်ရှ်ကာတာနဲ့ပူးတွဲစစ်ဦးစီးချုပ်များအဖွဲ့ဥက္ကဋ္ဌဗိုလ်ချုပ်ကြီးမာတင်ဒမ်ပစီတို့ဟာအမေရိကန်အောက်လွှတ်တော်လက်နက်ကင်တပ်ဖွဲ့များဆိုင်ရာကော်မတီမှာရှင်းလင်းပြောဆိုကြမှာပါ။ ဤရက်တပ်ဖွဲ့တွေကိုအကြံပေးဖို့နဲ့အထောက်အကူပြုဖို့နောက်ထပ်အမေရိကန်တပ်ဖွဲ့တွေထပ်လွှတ်မယ်လို့မစ္စတာအိုဘားမားကကြေညာအပြီးသတင်းတစ်ပတ်အကြာမှာအခုလွှတ်တော်ကြားနာပွဲကိုလုပ်တာဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုအစိုးရရဲ့ဝန်ထမ်းရေးဌာနကိုစိုက်ဘာတိုက်ခိုက်မှုမခံရအောင်ကြိုတင်မကောက်ွယ်ခဲ့တဲ့အတွက်အစိုးရတာဝန်ရှိသူတွေကိုအမေရိကန်လွှတ်တော်အမတ်တွေကအင်္ဂါနေ့မှာအပြင်းထန်ဝေဖန်ပြစ်တင်ကြပါတယ်။အဲဒီစိုက်ဘာတိုက်ခိုက်မှုကြောင့်လက်ရှိနဲ့အရင်ကအစိုးရဝန်ထမ်း 4.2 တန်းထက်မနည်းရဲ့ကိုယ်ရေးအချက်လက်တွေခိုးယူခံခဲ့ရပွဲရှိတယ်လို့ပြောထားတာပါ။ဝန်ထမ်းရေးရာစီမံခန့်ခွဲရေးဌာန OPM ရဲ့တည်င်းအချက်လက်လုံခြုံရေးလှုပ်ဆောင်မှုအခြေအနေဟာတိတ်ကိုပေါ့ရော်လွန်းလာကြောင့်စိုက်ဘာတိုက်ခိုက်ခံရတာဟာအံ့ဩစရာမဟုတ်ဘူးလို့အမေရိကန်အောက်လွှတ်တော်ကြီးကြပ်ရေးနဲ့အစိုးရပြုပြင်ပြောင်းလဲဆိုင်ရာကော်မတီဥက္ကဋ္ဌဂျေဆွန်ရှက်ဗစ်ကပြောပါတယ်။တောင်ကိုရီးယားမှာရှေ့လေပိုင်းအသက်ရှူလမ်းကြောင်းဆိုင်ရာမာစကူးဆက်မြန်ယောဂါကြောင့်နောက်ထပ်လူတဦးထပ်ပြီးတည်ဆုံတဲ့အတွက်တည်ဆုံသူစုစုပေါင်း20ရှိသွားပါပြီ။အခုတည်ဆုံသွားတဲ့အသက်54နှစ်အရွယ်အမျိုးသမီးဟာဒီကနေ့မနေ့ပိုင်းကတည်ဆုံသွားတာဖြစ်တဲ့အကြောင်းတောင်ကိုရီးယားကျန်းမာရေးနဲ့လူမှုဖွံ့ဖြိုးရေးဝန်ကြီးဌာနမာစယောဂါဆိုင်ရာလုပ်ငန်းအဖွဲ့ရဲ့ညွှန်ကြားရေးမှူးခွမ်းဂျွန်းဝုကပြောပါတယ်။တည်ဆုံသူအယောက်20၊ဆေးရုံကဆင်ခွင်ပြုလိုက်သူ19ယောက်နဲ့လူနာ123ယောက်ကိုကုသပေးခဲ့ပြီးဖြစ်ကြောင်းစုစုပေါင်းအနေနဲ့ဆိုရင်လူနာတွေထဲကအများစုဖြစ်တဲ့106ဦးရဲ့အခြေအနေဟာလက်ရှိမှာတည်ငြိမ်လာနေကြောင်းတောင်ကိုရီးယားတာဝန်ရှိသူကွမ်ကပြောပါတယ်။ဟောင်ကောင်မှာရွေးကောက်ပွဲပြုပြင်ပြောင်းလဲဆိုင်ရာအငင်းပွားပွဲဥပဒေမူကြမ်းတရက်ကိုလွှတ်တော်အမတ်တွေစပြီးဆွေးနွေးကြပါတော့မယ်။အဲ့ဒီဥပဒေမူကြမ်းကိုတရုတ်ကလက်ခံထားပြီးဟောင်ကောင်ဒီမိုကရေစီရဲ့လှုပ်ရှားသူတွေကတော့လက်မခံကြပါဘူး။နှစ်ပတ်စလုံးကဆန္ဒပြသူရာပေါင်းများစွာဟာဟောင်ကောင်လွှတ်တော်အဆောက်အဦအပြင်ပမှာဒီကနေ့စုဝေးကြပါတယ်။အစိုးရကိုထောက်ခံသူတွေကတရုတ်လန်တွေကိုဝှေ့ယမ်းကြပြီးတော့အတိုက်ခံလှုပ်ရှားသူတွေကတော့ထောက်ကောင်မှာအတုအယောင်ဒီမိုကရေစီဖြစ်လာမယ်လို့သူတို့ဆိုတဲ့အခုဥပဒေမူကြမ်းကိုကန့်ကွက်ပြောဆိုကြပါတယ်။ဥပဒေမူကြမ်းကိုဒီတဲ့ဘက်ကမှလွှတ်တော်ကိုယ်စားလှယ်တွေမဲခွဲဆုံးဖြတ်မယ်လို့ခန့်မှန်းထားပါတယ်။ဒါပေမဲ့အတိဖြစ်ဖို့လိုတဲ့အများစုထောက်ခံမဲ3-2ရမလားဆိုတာကတော့ရှင်းရှင်းလင်းလင်းမရှိသေးပါဘူး။မြန်မာနဲ့ဘင်္ဂလားဒေ့ရှ်နယ်ခြားဒေသမှာနိုင်ငံလူညုံရေးတပ်ဖွဲ့ဝင်တွေကြားဒီကနေ့အစောပိုင်းကပြစ်ခတ်မှုဖြစ်ခဲ့တာမှာဘင်္ဂလားဒေ့ရှ်နယ်ခြားစုံတပ်ဖွဲ့ဝင်တဦးဒဏ်ရာရပြီးနောက်တူဦးကိုတော့မြန်မာအာဏာပိုင်တွေကဖမ်းထားပါတယ်။ရခိုင်ပြည်နယ်မောင်တော်မြို့နယ်ရေရင်းကျွန်းချောင်းဝကင်းစခန်းကိုတာဝန်ယူနေတဲ့မြန်မာနယ်ခြားစုံတွေနဲ့ဘင်္ဂလားဒေ့ရှ်ဘက်ကနယ်ခြားစုံတပ်တွေအကြားနှစ်ဖက်ပြစ်ခတ်မှုတွေဖြစ်တာပါ။မြန်မာရေပိုင်နဲ့အတွင်းကိုဝင်ရောက်လာတဲ့အတွက်မြန်မာလူညုံရေးတပ်ဖွဲ့တွေနဲ့ပြစ်ခတ်တာတွေဖြစ်ခဲ့တာလို့ရခိုင်ပြည်နယ်မောင်တော်မြို့မှာရှိတဲ့နယ်ခြားစုံတပ်ဖွဲ့ဒုတိယရဲမှူးကြီးမျိုးစွေက VOA ကိုပြောပါတယ်ခင်ဗျာ။ဒီနေ့ညနေအတွက် VOA TV သတင်းတော်အစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာကျွန်တော်တို့ VOA TV အစီအစဉ်တွေကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်ဒီအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOA TV သတင်းတော်အစီအစဉ်ကိုကြည့်ရှုရတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေခင်ဗျာ